Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာစာဒီ page အကြောင်းဖြစ်ပါတယ်ဒီ page owner issue ကသူရဲ့ page မှာ live stream လုပ်နေကြမှာ viewer အရင်ကြားတဲ့အတွက်အဲ့ဒီ viewer ပြန်တက်လာအောင်ဘယ်လိုပြပြင်သွားရမလဲဆိုပြီးဒီနေ့ဒီမှာအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်နောက်တစ်ခုကဒီ page ရဲ့ quality အဝါအောင်ဖြစ်နေပါတယ်အဲ့ဒီအဝါအောင်အကြောင်းဖြစ်လဲဆိုမှလည်းဒီဗီဒီယိုမှာအားလုံးသေချာလေးပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်နည်းနည်းအောက်ဆင်းတော့ဒီမှာဒီ page ရဲ့ follower ကျွန်တော်တစ်ချက်ကြည့်မစင်တော့ follower 3သိန်းအထက်ကိုရှိတဲ့အတွက်အရင်ကောင်းပါတယ်ဒီ page owner live stream လုပ်တဲ့အခါမှာသူရဲ့ live stream မှာ80 90 100လောက်ပဲ viewer တက်တယ်အိမ်တော့ viewer တင်းကြည့်တယ်အခုနောက်ပိုင်း viewer အရင်ကျတော့ဖြစ်တယ်ဆိုတော့အဲ့ဒီ viewer ဘာကြောင့်ကျတယ်ဆိုတော့ပုံစံနဲ့ပတ်သက်ပြီးဒီ video တခြားလေးပြောပြရှင်းပြမှာ viewer ပြန်တက်လာအောင်ဘယ်လို step by step လုပ်ရမလဲဆိုအားလုံးအသေးစိတ် detail လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အိမ်ဆိုကျွန်တော်သူရဲ့ page quality ကျွန်တော်တစ်ချက်ယူတော့ပြပါမယ် Okay နောက်တစ်ချက်ကြည့်မယ်ဆိုရင် page is has some issues ဆိုမှ page quality အဝါရဖြစ်နေတယ်အောက်မှာတစ်ချက်ကြည့်မယ်ဆိုရင် combination နဲ့ violation ဆိုရင်အောက်မှာour rule of span ဆိုပြီးထိထားပါတယ်ဒီ our rule of span ဆိုတာထိရတဲ့အကြောင်းအမျိုးမျိုးရှိတယ်ကျွန်တော် page မှာရိုင်းစတဲ့စကားလုံးတင်မိတယ်နိုင်ငံရေးသက်ဆိုင်တဲ့စကားလုံးမျိုးတင်မိတယ်ဒါမှမဟုတ်တူတယောက်ပုတ်ခတ်တဲ့စကားလုံးမျိုးတင်မိရဆိုရင် rule of span ဆိုပြီးထိတယ်နောက်တစ်ခုများသောအားဖြင့်ဖြစ်တဲ့ဥစ္စာကျွန်တော် page messenger မှာစကားပြောတဲ့ဥစ္စာကိုကျွန်တော် screenshot ရိုက်မတင်လိုက်တဲ့ဆိုရင် rule of span ဆိုပြီးထိတယ်ပြီးလို့ရှိရင်ကျွန်တော်တူတယောက်စကားပြော screenshot ဖြစ်စေဒါမှမဟုတ်တူတယောက် profile screenshot အပြည့်ရိုက်ပြီးမှကျွန်တော် page မှာတင်ပြီးတော့မယ် blacklist တင်ပြီးတော့မယ်ဒါမှမဟုတ်တူတယောက်ပုတ်ခတ်တဲ့အကြောင်းရေးပြီးတော့မယ်ဆိုရင်ကျွန်တော်စာ rule on span ဆိုပြီးထိတဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာတွေလုံးဝလုံးလို့မရပါဘူးတကယ်လို့ကျွန်တော်တို့ကတူတယောက်နဲ့စကားပြောတာ screenshot တူတယောက် profile ဒါမှမဟုတ် blacklist ပါနေတင်နေဆိုရင်တော့အဲ့ဒီ screenshot ရိုက်ပြီးမှ screenshot နဲ့ crop လုပ်ပြီးမှအဲ့ဒီ screenshot ပေါ်မှာကျွန်တော်တို့ဒီစာသားတစ်ခုခုရေးထည့်သွားတယ်ပြောမစစ်ကျွန်တော် page link ဒီ page logo ပြီးကိုကြိုက်တဲ့စာသားတစ်ခုခုရေးထည့်သွားပြီးမှကျွန်တော်တို့ page မှာတင်ပြီးသွားမယ်ဆိုရင်တော့ဒီ rule of span ကလည်း 100% လုပ်ခဲ့ပါတယ်အခြား research ကြောင့် rule of span ဆိုထိတဲ့ဥစ္စာရှိရများသောအားဖြင့်တော့ rule of span hate speed ပါတဲ့ထိတဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာတွေလုံးဝလုပ်လို့မရပါဘူး Okay ဒီ page မှာဒီလိုမျိုး rule of span ထိတော့ဖြစ်ပြီဆိုလို့ရှိရင်ဒီ page ကိုပြုပြင်ပြီး set ပြီးမှဆိုလို့ရှိရင်ကျွန်တော်တို့ဒီ admin နဲ့မတင်မနဲ့ဒီ current တင်နေတဲ့ admin နဲ့ post မတင်မနဲ့ကျွန်တော်ဒီမှာ manage admin ဆိုပြီးရှိတယ်ဒီ admin နဲ့ post မတင်မနဲ့ဒီ page မှာ admin အသစ်ခိုင်မှာဒီ page ကနေဒီ admin ကို remove လုပ်ပြီးမှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တွေ content တွေပုံမှန်တင်ပြီးတော့မယ်ဆိုတော့ ရှိပါပြန်ပြီးကစားလာမယ်နောက်တစ်ခုကကျွန်တော်ဒီနေရာပြောချင်တယ်ကျွန်တော် page quality အကြောင်းကြီးအမျိုးမျိုးကြောင့်အနည်းအောင်ဖြစ်တော့ခဲ့တဲ့ over ဖြစ်တော့ခဲ့တဲ့ဆိုလို့ရှိရင်တော့ကျွန်တော် page မှာ reach နဲ့ English နဲ့အနေနဲ့အပါတော့ကျွန်တော်ကြားကိုကြားတဲ့အတွက်ကျွန်တော်အထူး view စိုက်ဖို့လိုအပ်ပါတယ်နောက်တစ်ခုကျတော့ဒီ page မှာအမှားနဲ့ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်ထားပြီးတဲ့အတွက်ကျွန်တော်ဒီ page မှာနည်းနည်းပါကျွန်တော်ပြပြပေးမယ်ဒီ page မှာတင်ထားတဲ့ content တွေကိုဒီ page owner ကိုလည်းအခြားသော group ပေါင်းများစွာမှာ share လုပ်တယ်နောက်တစ်ခုကသူကိုယ်တိုင် live stream လုပ်လို့ရှိရင်သူတို့ကိုယ်တိုင်အခြားသော group ပေါင်းများစွာမှာတော့ပြီး sharing လုပ်တဲ့အတွက်ကျွန်တော် page က viewer ပါညာကျတော့ခဲ့တဲ့အဲ့ဒီ ဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်ပြောတဲ့ step တိုင်းလိုက်နိုင်ပြီးတော့မယ်ကျွန်တော် page မှာ live stream လုပ်ပြီးတော့မှဆိုရင်လုံးဝ sharing မလုပ်ဘူးလုံးဝအမှားနဲ့ပတ်သက်ပြီးမလုပ်ဘဲနဲ့ပုံမှန်လေးတော့မှဆိုရင်ကျွန်တော် page မှာ boost လုပ်ကြမလို့ဘဲနဲ့ကျွန်တော်တင်လိုက်တဲ့ live stream လူကြည့်လက်များမယ်ပြီးလို့ရှိရင် Facebook team က automatic လူတွေ suggest လုပ်ပြီးမှသူတို့ရဲ့ wall တွေ automatic ရောက်အောင်ပို့ပြီးတဲ့အတွက်ကျွန်တော်ဘာ content တင်နေ automatic လူတွေစီရောက်အောင်ပို့ပြီးတဲ့အတွက်ကျွန်တော် reach လေးကောင်းလာမယ် engagement ကောင်းလာပါမှာနော် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ဒီဥစ္စာကျွန်တော်ဘယ်လိုပြည့်ပြည့်သွားရမလဲဆိုပြီးမှအားလုံး step by step ကျွန်တော်တစ်ချက်သွားမယ်အင်းဆိုကျွန်တော်တစ်ချက်ပြပေးချင်တယ်ကျွန်တော်ဒီမှာပေါ့နော်ဒီ page owner ကျွန်တော်အားလုံးအသေးစိတ်စကားပြောထားတယ်အားလုံးကျွန်တော်ပြောပြမှာဘယ်ပုံစံသွားရမလဲဘယ်လိုကန်နေသွားရမလဲဆိုတော့ကျွန်တော်အားလုံးကျွန်တော်အသေးစိတ်ပြောပြရှင်းပြတာအောက်ရှိပါတယ်ဒီ page owner အားလုံးနားလည်သဘောပေါက်ပါသူရဲ့ page မှာအခုဆိုလို့ရှိရင် genuine content original content ရှိရဘာတစ်ခုမှအမှားနဲ့ပတ်သက်ပြီးမရှိတော့အမှားနဲ့ပတ်သက်ဖြတ်ထားပြီးတဲ့အတွက်ကျွန်တော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ K-dash တို့ကျွန်တော်တစ်ချက်တော့ပြမယ်ဒီမှာဆိုရင်ကျွန်တော်ဒီပထမ home လာကျွန်တော်ဒီ publishing တစ်ချက်နေပြီဆိုလို့ရှိရင်ကျွန်တော် page မှာတင်ထား content တွေအားလုံးပြမယ်ဒီမှာဆိုလို့ share နဲ့ပတ်သက်ပြီးဘာတစ်ခုမှမရှိတော့အားလုံးဖြတ်ပြီးတော့ခဲ့ပြီးပြီးလို့ရှိရင်အစောတုန်းကဒီ page owner သူကိုယ်တိုင် TikTok မှာတင်ထားတဲ့ video ပြန် download ဆိုပြီး page မှာတင်တာပေါ့နော်အဲ့လိုမျိုးလုပ်လို့မရပါဘူးပြောမှဆိုရင်အဲ့လိုမျိုးလုပ်မဆိုရင်ကျွန်တော် page အတွက် effect အကြီးကြီးထိဖို့နိုင်တယ်တချို့ဆိုရင် page quality အနည်းအောင်ဖြစ်သွားဖို့နိုင်တယ် strike လာဖို့နိုင်တယ်အဲ့ဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့ video တစ်ပုတ်ရလိုက်တယ်3မိနစ်4မိနစ်ရိုက်မှာကျွန်တော် page မှာတင်ပြီးသွားခဲ့ပြီးမှ edit video ကျွန်တော် TikTok မှာသွားပြီးတင်မှာဆိုတော့ကိစ္စမရှိရတယ်ပေါ့နော်ကျွန်တော် TikTok ရဲ့ policy နည်းနည်းပြောတဲ့အတွက်ကြောင့်မို့ကျွန်တော်ဒီ Facebook page နည်းနည်း policy strong ရှိတဲ့တူနည်းနည်း user လို့ပြောပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုရင်ဒီဥစ္စာကျွန်တော်တို့ request review တင်မှုတင်ပြီးကျွန်တော် step by step လို့ကျွန်တော်တစ်ချိန်တော့ပြမယ်အဲ့တော့ကျွန်တော် tab အသစ်ဖွင့်လာရှိတဲ့အတွက် tab အသစ်ထပ်ကျွန်တော်လာလိုက်ပါမယ်အဲ့ဆိုကျွန်တော်ဒီ page link ကိုကျွန်တော်တစ်ချက် copy ပြီးမယ်ပြီးလို့ရှိရင်အခုန link ကိုတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ affiliate ရမယ့်စာကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ်အတွက်ကျွန်တော်အဲ့ဒီစာကျွန်တော်တစ်ခါတည်းအစင်းစင်းလုပ်ပြီးထားရတယ်ပေါ့နော်ကျွန်တော်ဒီမှာ
ဒီစာလေးကျွန်တော်အစင်တက်လုပ်ပြီးထားတာလေပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုရင်ဒီ link လေး edit လုပ်ပြီးသွားရပါမယ် okay link edit လုပ်ပြီးဆိုရင်တော့ဒီစာဖြတ်ပြီးမှ okay ဒီစာသားကျွန်တော်အားလုံး copy ကူးပြီးသွားပြီးထည့်လိုက်ပါမယ်ဒါကြတော့ကျွန်တော် page ကို special စစ်ဆေးပြီးမှကျွန်တော် page ဘာကြောင့်ဖြစ်သွားခဲ့လဲဆိုတော့ဆက်အားလုံးလိုက်နိုင်ပြီးမှဒီ page မှာအဓိကဖြစ်တဲ့အကြောင်းအရာဒီ page owner တင်ထားတဲ့ content တွေကိုဒီ page owner ကအခြားသော group ပေါင်းများစွာမှာ share လုပ်တဲ့အတွက်ကြောင့်ဖြစ်သွားခဲ့တယ်နောက်တစ်ခုကျတော့ဒီ page owner က page နှစ်ခုသုံးခုတိုင်နဲ့ဟိုဘက် page မှာတင်တဲ့ live stream နဲ့ဒီ page မှာ share လုပ်တယ်ဒီ page မှာတင်တဲ့ live stream ဟိုဘက် page မှာတော့ share လုပ်တဲ့အတွက်ကြောင့်အဲ့လိုလုပ်တဲ့အတွက်ဒီ page မှာ viewer ပညာကျသွားခဲ့တယ်အဲ့ဒီအတွက်ကြောင့်သူရဲ့ page ကထိသွားတဲ့အတွက်ကြောင့်ကျွန်တော်ဒီစာသားကျွန်တော် right ဖြောင်းရေးပြီးမှ copy ကူးတစ်ချက် page လုပ်ပြီးထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ screenshot တစ်ခုထည့်ရမယ်အဲ့ screenshot ကျကျွန်တော်ဒီဥစ္စာ page quality အမြင်ဖြစ်တော့ကျွန်တော် screenshot ဆွဲပြီးထည့်ရပါမယ် okay ကျွန်တော် access ဆွဲပြီးသွားခဲ့ပြီဆိုရင်တော့အခုနဲ့တစ်ချက်ပြန်လာပြီအားလုံး step သွားလိုက်ပါမယ် okay ဒီဥစ္စာတစ်ချက်ထည့်မယ် open နေမယ်ခဏလေးဆုံး rotate ပြင်မယ်ပြီးရင် send ဆိုတော့ပို့လိုက်ပါမယ်ဒါကြောင့်ကျွန်တော်ပထမ step ပြီးတော့ခဲ့ပြီ submit successfully ပြီးတော့ခဲ့ပြီပြီးလို့ရှိရင်ကျွန်တော်နောက်တစ် step တစ်ခုကျွန်တော်သွားပြီးသင်ရမှာအဲ့ဒါကျွန်တော် link ဖွင့်တဲ့ရှိတဲ့ link ထည့်ဒါရိုက်ရေးတော့ပြမယ်ပြီးလို့ရှိရင်ကျွန်တော်ထုံးနည်း၎င်းကအခုနလိုပဲကျွန်တော်ဒီမှာ page ရဲ့ URL link တစ်ချက်ပြန်ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်အခုနစာသားကိုကျွန်တော်တစ်ချက်ပြန် copy ပို့မှထည့်တော့ရပါမယ် okay ကျွန်တော်စာသားထည့်လို့ပြီးတော့ခဲ့ပြီဆိုရင်အခုနတော့ screenshot လေးတစ်ချက်ပြန်ထည့်မယ်ဒီ step တွေတခြားလေးလုပ်ပြီးတော့ပါအိမ်ဆုံးကျွန်တော် page ကိုတခြားလေး system ပြီး page ကအားလုံး right ဖြစ်တော့ခဲ့ပြီအားလုံးမှန်ကန်အမှန်နဲ့ပတ်သက်ပါတစ်ခုမှမရှိတော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ personal Facebook account Facebook ဒီ page admin ကိုလည်း ID ပါညာတင်ပြီး two factor ခင်ပြီး ID ပါညာတင် approval ဖြစ်မှတယ်ကျွန်တော်ဒီ request step တွေတင်လို့ရမှာဒီ step တွေတခြားလေးသတိထားပြီးပါ okay ပြီးတော့ from submit successfully ပြီးတော့ခဲ့ပြီဆိုတော့တစ်ချက် okay နေလိုက်ပါမယ်okay ဒီ step လေးပြီးတော့ခဲ့ပြီဆိုရင်နောက်ဆုံး step တစ်ခုရှိရဲ့အဲ့ဒါချက်တော့ပြီး request ပြီးတော့ပြီးတင်ရပါမယ်ကျွန်တော်ဒီဥစ္စာကျတော့ကျွန်တော်ဒီ page quality မှာ rule on span ထိထားတဲ့အတွက်ကြောင့်ကျွန်တော်ဒီနေ့တစ်ချက်လာပြီးကျွန်တော်ဒီ format ချက်နေပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီ I understand တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင် page နာမည်တစ်ချက်ရေးပြီးထည့်သွားရပါမယ်ဒါကျတော့အားလုံးကျွန်တော် step by step လုပ်ပြီးကျွန်တော်ပြပြဖြစ်ပါတယ်တကယ်လို့ဒီ link တွေရချင်တဲ့ဒီ affiliate တင်ရမယ့်စာသားပါညာရချင်တဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့သင်တန်းလာပြီးတက်ရောက်နိုင်ပါတယ်ကျွန်တော်သင်တန်းကြီးက lifetime အတွက်2000ကျပ်ဖြစ်ပါတယ် page နဲ့ပတ်သက်ပြီး ADS နဲ့ပတ်သက်ပြီး account နဲ့ပတ်သက်ပြီးကျွန်တော်ဒီ online marketing နဲ့ပတ်သက်ပြီးကျွန်တော်အစအဆုံးကျွန်တော်တင်ပေးထားဥစ္စာရှိရတယ်အားလုံးအသေးစိတ်ဗီဒီယိုမှာဆိုလို့ရှိရင်ကျွန်တော်အသေးစိတ်တင်ပေးပြီးအဲ့ဒီဗီဒီယိုမှာတွဲရတဲ့ခါလေး affiliate တင်ရမယ့် link affiliate တင်ရမယ့်စာသားအားလုံးတွဲလုပ်ပြီးတင်ထားပေးတဲ့အတွက်ကြောင့်မို့လူချင်းမျိုးလို့သင်တန်းတက်ရောက်ချင်တယ်ဆိုရင်တော့ lifetime အတွက်2000ကျပ်ပဲဖြစ်ပါတယ် okay ပြီးလို့ရှိရင်ကျွန်တော် chat page လို့ထည့်မယ် email တစ်ခုထည့်မယ်ပြီးလို့ရှိရင်ဒီဥစ္စာတစ်ချက်အမှတ်ချစ်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ page ရဲ့ URL link တစ်ချက်ပြန် copy ကူးရပါမယ်ကျွန်တော်ဒီ page ရဲ့ URL link အဓိကကြားတဲ့အတွက်ကြောင့်မို့ဒီ Facebook team မှာ review ပါကြလို့ရှိရင် link ကိုတော့ပြီးနှိပ်ပြီး review လုပ်တဲ့အတွက်ကြောင့်မို့ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်ရမယ့်စာသားတစ်ခုရေးပြီးထည့်သွားရမယ်အခုလည်းကျွန်တော်ထည့်လိုက်တဲ့ဒီစာသားဖြစ်တဲ့အခုတစ်ခေါက်မှာတော့ကျွန်တော်ဒီအပေါ်စာသားကျွန်တော်တစ်ချက်ထည့်သွားရပါမယ်ကျွန်တော်ဒီမှာ link တစ်ချက် edit လုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာလေးတစ်ချက်အားလုံး copy ပြုမယ်ပြီးလို့ရှိရင်ဒီအောက်မှာတစ်ချက်လာမှာ page လုပ်ပြီးထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုလို့ရှိရင်တော့အခုနကတော့ page quality over ဖြစ်တဲ့ဥစ္စာ root on span ဖြစ်တဲ့ဥစ္စာ screenshot ဆွဲပြီးထည့်မှာအတွက်ကြောင့်မို့ဆွဲထားပြီးတော့ပဲကျွန်တော်ချက်ထည့်လိုက်မယ် okay ကျွန်တော်အဲ့လိုထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီ awesome image ဖြစ်ပြီးကျွန်တော်မ sign ထိုးပြရပါမယ်ကျွန်တော်နာမည်ကိုကျွန်တော် table လိုက်ပါမယ်ဒါကြောင့်ကျွန်တော် fake နာမည်ဖြစ်တယ်ပေါ့နော်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ဒီကနေ submit ဆိုပြီးပို့လို့ရှိရင်လည်းဒါလည်း Facebook team review ရောက်တော့မယ်ခဏလေးဆောင်ဒီမှာ review ဖြစ်နေပါတော့ okay from submit successfully ပြီးတော့ခဲ့ကျွန်တော်ရေးစားတစ်ချက် okay နေလိုက်ပါမယ် okay ကျွန်တော်ဒီ step ပြီးတော့ခဲ့လို့တကယ်လို့ကျွန်တော်စိတ်လုံးနေသေးတယ်ဒါမှမဟုတ်ကျွန်တော်စိတ်ထဲမှာတိတ်ပြီးမှမတေချာဘူးဖြစ်နေတယ်ဆိုလို့ရှိရင်တော့နည်းနည်းလေးအောက်ဆင်းတော့မှကျွန်တော်ဒီမှာဆိုရင် visit business health center တစ်ချက်နေမှာ Facebook team နဲ့ like chat ထိုင်တာမှာကျွန်တော် link တင်နေ affiliate တင်လို့ပြီးတော့ခဲ့ပြီဆိုတော့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြောပြလို့ရတာပေါ့နော် okay ကျွန်တော်ဒီညတစ်ခုပြောချင်တာကျွန်တော်တို့ကဒီလိုမျိုး Facebook team ကို review တင်ပြီးကျွန်တော် page မှာအမှားနဲ့ပတ်သက်ပြီးအားလုံး fashion ပြီးမှကျွန်တော်တို့ Facebook team ကို review တင်ပြီးဆိုလို့ရှိရင်ကျွန်တော် page မှာပုံမှန်လေး ranking လုပ်ပြီးတွားရပါတယ်ပုံမှန်လေး content တင်ပြီးတွားရမယ်ပုံမှန်လေး live stream လုပ်ပြီးတွားရပါမယ်တကယ်လို့အမှားဘာညာပါတော့ခဲ့တော့ကျွန်တော် page ကပြန်မကောင်းလာတော့ထက်ဆိုးတော့နေတဲ့ကျွန်တော် page လေး view တစ်ဆက်လုပ်ပြီးတွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ reach ကိုအများဆုံးတက်လာအောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်ဒီ live stream နဲ့တော့မယ်နေပြီးလို့ရှိရင်ကျွန်တော်နေ့လည်နေ့ခင်းအားတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ site မှာကျွန်တော် stock ကျွန်တော်တို့ရဲ့ marketing တစ်ခုကိုကျွန်တော်ဒီ phone camera နဲ့ပဲ video လေးရိုက်ပြီးမှ live stream မဟုတ်ဘဲနဲ့ video လေးရိုက်ပြီးမှ3မိနစ်စာဖြစ်စေ second 60စာဖြစ်စေအဲ့လိုမျိုး video ရိုက်ပြီးမှကျွန်တော် page မှာတင်ပြီးတော့မှဆိုရင်အခုနောက်ပိုင်း Facebook page ကလည်း video recommend လုပ်လာတဲ့အတွက်ကျွန်တော် video short video လေးဖြစ်ဖြစ်
ဒီ second 60 video ဖြစ်ဖြစ်ဒါမှမဟုတ်ရင်3 minute အထက် video ဖြစ်ဖြစ်လုပ်ပြီးပြင်မှာဆိုလို့ရှိရင်ကျွန်တော် page အတွက်အရင်အဆင်ပြေတယ်တကယ်လို့ကျွန်တော်အဲ့မျိုး video တာပုံမှန်တင်ပြီးတော့မယ်ဆိုကျွန်တော် stream edit ကနေ page နဲ့ share လုပ်လို့ရတယ်လို့တူတစ်ဖက်ကလည်းကျွန်တော်ဒီ product လေးရောင်းနေသွားမယ် stream edit နဲ့ page နဲ့ share တော့လို့ရတာပေါ့နော်ဒီ step တွေအားလုံးသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တင်တဲ့ group မှာလာပြီးတက်ရောက်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်